ဒီကနေ့ညညချင်းဓမ္မသဘေမှာဦးဇင်းများပြည့်စုံကြည်ရသာဒကာဒကာမများကိုယေရှုဆက်ဟောကြားမိတရားတော်ရဲ့ဉာဏ်ကြီးကဘုံလည်းမလွတ်ပါကံကြမ္မာတဲ့ဗာတရားတော်ပါလေဘုံလည်းမလွတ်ပါကံကြမ္မာဓမ္မဂရအနာဂရဒုတိယဥဒ္ဒါသုဗ္ဗမုဒ္ဒတတ္တဝုဒ္ဓကိုခြေခံပြီးတော့တရားနာမယ်လေးပြီးသားတာကပုံလဲမလွတ်ပါကံကြမ္မာတဲ့ပြောကြည့်ပါဦးပုံလဲမလွတ်ပါကံကြမ္မာအဲ့ဒီတရားတော်လေးကိုမဟောကြားသေးမီမနာကြားသေးမီမှတရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထွတ်တသဗ္ဗညုတသမ္မာသမ္ဗုဒ္ဓမြတ်စွာဘုရားကိုပထမဦးစွာရှင်ခိုးကြအောင်ဆိုအလုံးကိုစီကုန်းကတော့ကလေးတွေရှင်းထားမယ်ဇီနာမကိစ္စသောပိတံဒီလောကကိစ္စကေတရံဇီနာမကိစ္စသောပိတံဒီလောကကိစ္စကေတရံယမမောတိနတ္တပါဒံဝန္ဒီပကနာမလယံမာဂိဇသောပိတံလံဇံဣဇတေဇာပံဣဇတေတို့ထံသာဇတောနေဂတိကတာမယိတံအောလွန်စွာတင့်တယ်တပ္ပမြင့်မြတ်တော်မူပါပေသတော်ဒီလောကကိစ္စကိဗရံလောကသုံးပုံကြသုံးမုံတို့ဤပန်းဝမုံတပွဲနှင့်ဖြစ်တော်မူပါပေသတော်ယမမောလိနတ္တပါဒံယမမင်းအပေါင်းတို့ဤဥက္ကောဝစင်ညုတ်ခင်ကြရာစัจ जा ယိမသူမြတ်တွင်တွင်ခြေတော်အဆုံးကြပါတုံလည်းရှိတော်မူပါပေသတော်ပကနာမလယံဘုံတော်၆ဝင်းအစင်းစင်းကိုမြင်းမြတ်သူတွင်ဖြူဖြူဝဲသည့်ဖူးစေခြင်းရာမင်္ဂလာကိုကုန်တဘူထုံ၍ပြည့်စုံတော်မူဝိဒ္ဓသောဇီနံပြိုင်ပွဲဆိုင်ပွဲနိုင်မြဲအကျော်ရှင်တော်ထွထားမြတ်ဘုရားကိုအဟံအမြဲအမြဲသုံးပါးနှင့်ကိုစည်းကပ်ပူဇော်ဘုရားတပည့်တော်နှင့်ဘုရားတပည့်တော်ဟောကြားမိတရားတော်ကိုယုံကြည်သောနာယူကြမိတရားနာပရိသတ်ပေါင်းကြောကောင်းတို့၏ဝန္ဒီဝတ္တမိစေရောလဆုံးခပ်ပတုံဖြင့်ဆယောဥဒိနဘုပြင်ဝဲဘုမြင်မှန်ကျော်ဥနိုင်ကျော်၍ကတော်လိုက်ပါဤမြတ်စွာဘုရားမေတ္တာကိုကြပြလေးတွေလိုက်ဆိုလိုက်ရအောင်စัจ जा ဝလာအနာဒ၌လုံးဆုံးခတိတ္တဝံတို့၏ဥမတန်တံဘူပံဆွဲတဲ့ကိုစီရဲ့လက်ကင်းပါစေသိမာတန္တဘူပံဆွဲတဲ့စိတ်စင်ရဲ့လက်ကင်းပါစေစိတ်စင်ရဲ့လက်ကင်းပါစေဣဟတန္တယံခသိတ္တုရှောင်းကန်တိတ်လို့ငြိမ့်ပါစေစัจ जा ဝလာအနန္တ၌လုံးစုံသတိနှပြမတွေကိုမန္တန္တဘူပံဆွဲတယ်ကိုမန္တန္တဘူပံဆွဲကိုစေရဲ့လက်ကင်းပါစေကိုစေရဲ့လက်ကင်းပါစေဒီအတန္တယံခတ်သိလို့ဒီအတန္တယံခတ်သိလို့ဆောင်းကတိတ်လို့
nyimase samadilo nyimase saima dandan puban swae re saima dandan puban swae re sai sinye le kimase sinye le kimase sinye gongkhan nibbanan sinye gongkhan nibbanan samyan nai mase ตะเวดีโยวิโวสันตุตกรโกวินัตตตุมานิโวอดุตระยาตุกิติกายุโกตวะตะเวดีโยอโลสงโตภิกขุกะโยกะอเนมันตะญะโตติเตตุมะกังชีวาตุจีวาตะกะระกะมะปาวเตยานะปริตะปาวตวะ วิโวสันตุชาวล้วยเปี่ยวแจ่จับบาสีกุนะติโตโกสะสุเยมูสุเยมูจุยะเดโตกะญูติละกังโยโกสะจินังคังกะไนสะจินสุเรโยกะญูติละกังวินันตังลุโกสีโกงะเปี่ยวแจ่จับบาสีกุนอันตระยะอันตระยะปองโตติมังปะวนตุปะตุปะตุสีมามัจจะมะยอกจับบาสีกุนิ ဤကာယုကတရားကြောတံကိုကိုစီကိုငါချမ်းရမမချမ်းသာတံပြောပြောရွှင်ရွှင်ကုသိုလ်တရားတို့နေနေတိုင်းနိုင်ကြကုန်သီတံဖြစ်၍သူကိတုကိတံကိုစိတ်နှံပြမိယံပွား၍ဈာမချမ်းသာကြကုန်သီဘဝတုဘဝတုမௌချမံသွေဖြစ်ပွားကြပါစေကုန်တည်း ဒီကနေ့အတုံးသေးမြို့တော့ကိုကြည့်ရွှေတောင်ကြားနော်ဟုတ်ပါဘူးမှန်ပါပဲဒီတောင်တိုင်းမှာရှိတဲ့တတော်မတော်ကြီးတော်မူသောဆရာတော်ကြီးရဲ့မေတ္တာရေကိုခိုးလုံးပြီးတော့ဤကောသရကမှာရှိတဲ့ဆရာတော်သံဃာတော်ရှင်သူရဲ့တို့ရဲ့မေတ္တာရေကိုယ်ရေခံရေးတွေကိုခိုးလုံးပြီးတော့ဒီကနေ့ညဦးဇင်းမြတ်မှာဟောကြားပြီးတရားတော်ရဲ့နာမည်ကဗါရတော် ပုံလဲမလွတ်ပါကံကြမ္မာတဲ့ဘာတရားတော်လဲပုံလဲမလွတ်ပါကံကြမ္မာတောကမှာပြည့်စည်လူမုံနာရှိတယ်ဘာမုံနာရှိလဲလူမုံနေဘယ်သူတွေမုံနာလူမုံနာရှိတယ်ကံမုံနာရှိတယ်အမုံဘယ်နှမျိုးလဲ လူမုံနာလည်းရှိတယ်တဲ့ကံမုံနာလည်းရှိတယ်အဲ့ဒီကုမှာလူမုံနာကပုံလို့ရတယ်လူမုံနာကပုံလို့ရပါဗျာလူမုံနာကပုံလို့လည်းရတယ်ရှောင်တိန်လို့လည်းရတယ်မမြင်ချင်ရင်ရှောင်ပြီးတော့သွားလည်းရတာမရဘူးလားရပါတယ်ပုံနေလည်းရတာမရဘူးလားရပါတယ်ဗျာဒါပေမဲ့ရေလို့ကံမုံရင်တော့ပုံလို့ရပါမရပါဘူး ဒါကြောင့်ပုံလဲမလွတ်ပါကံကြမ္မာဆိုတာဒါကိုပြောတာနော်အဲ့တော့မကောင်းမှုအကုသို့ကံတွေကိုပြုလုပ်ထားတဲ့ပုဂ္ဂိုလ်တယောက်ဒီတဲ့အဲ့ဒီကံတွေကနေပြီးတော့လွတ်အောင်ပုံလို့ရပါမလားမရပါဘူးခင်ဗျာမရဘူးတဲ့လူမုန်းတာရှိတယ်နော်မှန်ပါဗျာလူတိုင်းလူတိုင်းမှာအမုန်းတရားတွေကနှလုံးသားမှာရှိနေတတ်တယ်မှန်ပါဗျာမကြင်နဲ့ချက်တွေနဲ့နော်မနာလိုမှုတွေနဲ့ဝန်တိုမှုတွေနဲ့အမျိုးမျိုးအကုန်ပေါ
ဒီကနေ့ဒီနေ့ကိုကံဒီကနာစီစီရဲ့ဆိုးတွေဟောဒန္တရာဆက်ဆက်ကပါလာတဲ့အကုသိုလ်ဒုစရိုက်အထုံးတွေကပါနေတဲ့အခါကြတော့လောကလူသားတွေမှာခြေနှက်မှုမခြေနှက်မှုတွေဖြစ်ပေါ်ကြပါဗျာခြေပေါ်ရုံနဲ့မပြည့်သေးဘူးအမုန်းတရားတွေကသူတို့ရဲ့နှလုံးသားမှာဆွဲချိတ်ထားတဲ့ဟုတ်ပြီနော်အဲ့လိုမုန်းတရားတွေဆွဲချိတ်ထားမယ်ဆိုလို့ရှိ အဲ့ဒီပုဂ္ဂိုလ်ရဲ့တန်တန်ဒီအကျမ်းပါမလားအကျမ်းပါဗျာနော်အဲ့တော့အဲ့ဒီပုဂ္ဂိုလ်တွေမုန်းနေတာပဲမိမိတို့တဲ့တွေကသူမုန်းတာကြီးကိုကိုကပုံလို့ရကောင်းတော့ရနိုင်တယ်ဒါပေမဲ့ရေလို့ဒီကကြောက်ရမှာကကိုပြုတ်တဲ့အကုသိုလ်ကံပါကံလဲအကုသိုလ်ကံဒီတဲ့ဒါကြောင့်မလို့ပုံလို့မရတာကကံမုန်းတာပုံလို့ ရပါဘူးတဲ့ဒါကြောင့်လဲဆိုလိုက်လူမုံကံမုံလူမုံကံမုံနှစ်ခုလုံးနှစ်ခုလုံးလူမုံကံမုံလူမုံကံမုံနှစ်ခုလုံးနှစ်ခုလုံး
ลุมงปุ่งเวลุนายนีตรกดาวิวเมลุมงกัมโมนักคุลโลลุมงปุ่งเวลุนายนีจาวาสุจิบาวลุมงกัมโมนักคุลโลลุมงปุ่งเวลุนายนีลุมงกัมโมนักคุลโลลุมงปุ่งเวลุนายนีจาวาเอร์ลุมงลุมงยังบาบิเลยโอ้ลุยาดีเลยแล้วสุรกรรมงยิ่งกาปุ่งโดนยาปุ่งโดนยาลุลังมัชิบาลุลังมัชิบากรรมงยิ่งกาปุ่งโดนยาปุ่งโดนยาลุลังมัชิบาลุลังมัชิบาสุริบังกรรมงยิ่งกาปุ่งโดนยาลุลังมัชิบากรรมงยิ่งกาปุ่งโดนยาลุลังมัชิบากรรมงลูกจีบงลูกยาละไม่เอาไม่เอาอาจารย์เลสุเลยชูจอมตาเป็นชูจอมตาเป็นกังโบเมียนกังโบเมียนยินเสียงใจยะเมยินเสียงใจยะเมชูจอมตาเป็นชูจอมตาเป็นกังโบเมียนกังโบเมียนยินเสียงใจยะเมยินเสียงใจยะเมยโลกามะอมงค์บะเนမျိုးชิเราณလုံးသားဝယ်အမုန်းများဖဲဖို့ရည်ကြီးလားမကြီးဘူးလားကြီးပါတယ်ဗျာအဲ့ဒီအမုန်းတရားကိုခြေခံပြီးတော့လောကမှာဖြစ်ပေါ်နေတဲ့ပြဿနာတွေကများစွာပဲမဟုတ်လားဟုတ်ပါဗျာအဲ့ဒါလောကလူသားတွေရဲ့ณလုံးသားမှာအမုန်းများရှိနေတဲ့ရွေးဒီတိုင်းပြည်ဒီကဘာကြီးအေးချမ်းပါမလားမရပါဘူးခရီးချမ်းကိုကဘာကြီးမအေးချမ်းသလိုတိုင်းပြည်မအေးချမ်းသလိုဟောလို့ရဲရွာလူရဲရွာသားတွေကဒကာမတို့ရဲ့ณလုံးသားမှာလည်းအမုန်းများရှိနေမယ်ဆိုရင်ဒီရဲရွာအေးချမ်းပါမလားအေးချမ်းပါဗျာအေးချမ်းဘူးအခုတည်းကတဝူဘောတဝူတယောက်ဘောတယောက်အမုန်းတွေရှိနေမယ်ဆိုရင်ဖယ်ထုတ်ပလိုက်တဝူဘောတဝူတောင်းပန်ပြက်လာပို့ပြီးတော့ကောင်းတယ်အမင်းပေါ်မှာကွာမုန်းမိတယ်မင်းပေါ်မှာမကျေနပ်မှုတွေဖြစ်မိတယ်မင်းအကြောင်းကကောင်းကောင်းမသိလို့မင်းပေါ်မှာကမုန်းမိတယ်မင်းပေါ်မှာမကောင်းတာတွေလုပ်မိတယ်ဆိုပြီးတော့တောင်းပန်စကားဆိုမယ်ဆိုရင်သူတော်ကောင်းတွေသဘောကျလားမကျဘူးလားကျပါပါတယ်အဲ့ဒါသူတော်ကောင်းတွေရဲ့ထုံနှလုံးမှုပြီးတော့နှလုံးသားမှာအမုန်းများရှိမယ်ဆိုရင်ဖယ်ရှားတဲ့အနေနဲ့အဲ့ဒါတောင်းပန်စကားလေးတွေဆိုရင်တော့ပို့ပြီးတော့တင့်တော်တယ်ပေါ့နော်မှန်ပါဗျာအဲ့တော့ဒါလေးနဲ့ပတ်သက်ပြီးဦးဇင်းပြောပြဦးဇင်းရဲ့မုန်းတရားတွေကိုဘယ်လိုပြန်ပြီးတော့ဒကာကြီးဒကာမကြီးတွေတက်တက်သာသာနားယူလို့ရတယ်နော်မှန်ပါဗျာအဲ့ဒါဦးဇင်းဒီတဲ့ဩမန္တလေးမြို့တိပိဒကထိုင်နေเจ้าမှာဓမ္မစရိယသာဝါဒီလိုက်တော့စွန်းသားเจ้าမှာစွန်းအလှဲ့ကြစပွဲဝိုင်းနေတိမ့်နေကိုယ်နေခင်းနေပုဂံနေစည်းကြောဤပုဂံနေချက်သိမ့်ပေါ့အဲ့လိုဝေယဝိဇ္ဇအနေကြတော့ဦးစင်းကလေပုဂံလေးစည်းကြောရင်လည်းပဲခါရလေးတစ်ပုတ်လောက်ရွတ်တယ်ဇဝဲဝိုင်းသိမ့်နေရင်းနဲ့ခေါင်းနေရင်းနဲ့လုံးနေရင်းနဲ့ကိုပဲခါရလေးရွတ်ရွတ်လို့ကောင်းလားမမီးနဲ့ဆွမ်းလမ်းကြောင်းကလည်းအတန်ကလုံတော့ဟိတ်နေတာမိုက်မပါဘဲနဲ့ကိုစင်စင်းနေကိုစရိုင်းလေးနဲ့ကိုတော့ဟုတ်နေတာပေါ့ကိုယ်ကဖြူဖြူစင်စင်ရိုးရိုးသားသားနဲ့အဲ့ဒါ။ဟောကြီးဟိကျေတရားတွေလေ့ကျင့်နေတာ။ဟုတ်လား။ဟောကြီးဟိကျေပေါ့ဗျာ။နားမထောင်တတ်တဲ့သူတို့အဲ့ဒါလေ့ကျင့်နေတော့ကျောင်းသားတယောက်ရှိတယ်။ဦးဇင်းတို့နဲ့အသက်အရွယ်မတိမ်မရင်းလေး။အဲ့ဒီကျောင်းသားကဘာထပြောတယ်လဲဆိုလို့ရှိရင်ဘာမှတော့မပြောဘူးအဲ့ဒါလေးပဲ။ပရမတ်တည့်ကျတဲ့ဦးဇင်းရက်လိုက်တယ်။ရပြီတော့သူငါ့ကိုစတာပဲချင်ပါရဲ့နောက်တာပဲချင်ပါရဲ့ဆိုပြီးတော့ဦးစင်သူ့ကိုဘာမှမပြောဘူး။အော်သူပြောလိုက်မှငါရက်သွားမယ်ဆိုရင်ငါဝါဒနာကိုငါပိတ်ဆို့ရကြမယ်။ငါလုံးငါလုံးမှဖြစ်ဖြစ်။တကယ်တော့ငါတို့ဒီနေ့ဝေယဝိဇ္ဇာအလှည့်ကြတာဖြစ်ဒီအတွက်ကြောင့်မလို့ကိုဦးစင်ချင်းချင်းကအစဉ်ပြေတယ်။ဒီတော့တော့ချင်းချင်းအစဉ်ပြေတယ်။အဲသူတို့လည်းမင်းအတန်ကောင်းတယ်ဆိုမြောက်ပြီးကိုကလည်းရွတ်တာပေါ့နော်။မှန်ပါပဲ။အဲ့ဒါနဲ့အဲ့ဒီကြောင့်လားကဒုတိယအခြေชื่อๆๆหลุดเลยเนาะอํานาญนี้หลุดล่ะเซ่ดาไม่เซ่อูเนาะだใบแม้ไอ้ชื่อๆๆก็โกฮ้อนี่เตียนอันตันโกไปซุไล่ตะลุผิดเสร็จเลยเสร็จดาโกอันนี้ยัดไล่เลยยัดพี่รออ๋อเจ้าดาเมงอ้าวซะดาล่ะนอกดาล่ะตะเกอติลาบ่
သူကမျက်နှာကြည့်ကြည့်နဲ့ဘာမှမပြောဒါနဲ့ဦးစင်ကမျက်နှာလေးပူပြီးတော့အမုံတရားလေးတွေနှလုံးသားမှာအလူတရားဓာတ်ခံနေရှိတဲ့ခါကျတော့ပေါ်လာလားမပေါ်လာဘူးလားပေါ်လာပါဘူးဟုတ်လားဘုန်းကြီးရဲ့နှလုံးသားလေးအမုံတရားတွေပေါ်လာပြီအဲဒီတော့အမုံတွေပေါ်လာတဲ့အခါကျတော့သူ့ပေါ်မှာအလူမကြမ်းဘူးအဲ့ဒီဆီဆီပြူဆိုတဲ့အတန်ပေါ်မှာအလူမကြမ်းဘူးချက်ချင်းဖြစ်ပြီးတော့ဦးစင်ကသူ့ကိုလေဆက်ချင်းကြီးအဲ့ဒါဘေးနားမှာဇဝဲဝဲပေါ်မှာရှိတဲ့တကူကြီးကန်ပြီးတော့ခေါင်းကိုထုဖို့လုပ်နော်အဲ့ဒါမြင်အောင်လားကြည့်ပြီးတော့ဘောဓာထွက်ရင်ကြည့်ကောင်းလားမှန်ပါပါဘီလိုကားထဲမှာတော့ကြည့်လို့ကောင်းတာပေါ့ဇလန်းထဲမှာဆိုကြည့်လို့ကောင်းတယ်နော်အကယ်ဒမီရှော့ကိုဗျာမှန်ပါတရုတ်ဆောင်တိတ်ကောင်းတယ်ဆိုပြီးတော့ဒီလိုပြောမှာအဲ့ဒါတကူကြီးကန်ပြီးတော့ကျောင်းသားကိုငါမင်းထုတ်လိုက်ရမလားဆိုပြီးအဲ့လိုပြောတယ်ကျောင်းသားကမကြောက်ဘူးကိုယ်ကချောင်းကြီးတယ်ကျောင်းသားမကြောက်ဘူးသူရဲ့ညီကြီးလေးတပြည့်တော့လည်းပြန်လုံးပါဘို့လက်တွေချေနေပါနေတာပဲ။ကဲကြည့်ဘုန်းကြီးเจ้าကနေတဲ့เจ้าသားကဘုန်းကြီးတွေကိုမလေးစားရင်ရက်ဥရွာသားဒကာဒကမတွေကဘယ်လိုလုပ်မလေးစားမလဲ။နော်အဲ့ဒါဦးစင်စိတ်တော်တော်နာတာပေါ့။ဒါပေမဲ့လို့ဦးစင်ကလည်းအဲ့ဒီမှာထပ်ပြီးတော့မထူဘူးတတိကချိန်ပြီးသားဖြစ်သွားတယ်။အတူကောင်းငါသူရင်သူလည်းငါပြန်သူရင်ဒီရန်ညို့ရန်စားပြီးတော့မှာမဟုတ်ဘူး။ဒါကြောင့်မလို့ငါရက်လိုက်တယ်မိငါ့ကိုမဆနဲ့ကွာငနောက်နဲ့ကွာအဲ့တော့သူကဘာမှမပြောဘူးဒီလိုပဲမျက်နှာကြည့်ကြည့်နဲ့ကျောင်းအောက်ကိုဆင်းသွားအဲ့ဒါဦးစင်းတို့တည်းပွဲတော့ပြီးသွားပြီပေါ့ဟုတ်ပြီလားဦးစင်းကလည်းဦးစင်းကျောင်းသွားတယ်သူကလည်းသူနားနေဆောင်လေးကိုသွားအဲ့တော့ဦးစင်းရဲ့နှလုံးသားမှာအဲ့ဒီအမုန်းတက်ခံလေးတွေကကိန်းနေတယ်ငါမကြည်နဲ့ဘူးကွာဒါပေမဲ့လို့မကြည်နဲ့မှုကရင်ကိုပူလောင်စေတယ်စိတ်မချမ်းသာကျောင်းကစိတ်ချမ်းသာခြင်းနဲ့ပြီးတော့ဒီပြဿနာကိုကြည်အေးခြင်းဒါကြောင့်မလို့အဲ့ဒီကျောင်းသားစီကိုငါသွားပြီးတော့ငါကိုစတာလားဓမ္မမို့အတီပေါက်ပြောတာလားမကြည်နဲ့လို့ပြောတာလားမကြိုက်လို့ပြောတာလားသိကြအောင်ငါမေးမယ်ဆိုပြီးတော့ဦးစင်းများကအဲ့ဒီကျောင်းသားလေးနေတဲ့အဆောက်ကိုသွားပြီးတော့ကျောင်းသားကိုမေးတယ်ကိုယ့်ရဲ့နှလုံးသားမှာတော့အမုန်းတက်ခံနေရှိတယ်ဒါပေမဲ့လို့မေတ္တာနဲ့မေးတယ်အတိတ္တိလေးထားပြီးတော့မေးတယ်ဟုတ်လားကောင်းသားတွေမိငါကိုခုနကရှူရှူတို့တို့လှုပ်တာကွာငါကတရားဟောနေတာပါတရားဟောလေ့ကျင့်နေတာပါမကောင်းတာလှုပ်တာပါမဟုတ်တာမင်းအဲ့ဒါဘာဖြစ်လို့ငါကိုအဲ့ဒီလိုရှူရှူလှုပ်ရတာလဲသူကအဲ့ဒီကြမ်းမှာတကယ်ဆရတာဗျာတဲ့ဘာပြောတာလဲဆရတာပါဗျာနောက်တာပါဗျာဆတယ်ဆိုရင်ရောကောင်းရဲ့လားမကောင်းဘူးမကောင်းတော့လည်းပဲအဲ့ဒီစတာပါဘုရားဆိုတော့ဦးဇင်းတို့ကကြံခံပြီးတော့သူ့ကိုဒီလိုဆိုရင်ဟုတ်ပြီမင်းပေါ်မှာငါမကျေနပ်တဲ့စိတ်ကလေးဖြစ်သွားတယ်အဲ့ဒါမင်းအားခွင့်လို့အာဦးဇင်းကလည်းဒီလိုခွင့်လို့ပါတယ်အေးမင်းကလည်းပဲငါ့ကိုဘယ်လိုပဲဆန်းဆန်းနောက်နောက်အတီးပဲဖြစ်ဖြစ်ငါခွင့်လို့တယ်အတို့နှစ်ဦးရဲ့ကြားထဲမှာအမုန်းတရားမရှိစေရဘူးဆိုပြီးတော့ဦးဇင်းကတွန်းညှိကိုစိတ်အေးချမ်းဖို့အတွက်ဟုတ်ပြီလားအဲ့ဒါနဲ့သွားကြည့်ပြီးတော့တမဗျာနဲ့တပည့်တော်ကစတာပဲနောက်တာပဲဘယ်လိုမှသဘောမထားပါနဲ့ဘုရားဆိုတာနဲ့ဦးစင်းပြန်လာပြီးတော့စိတ်အေးချမ်းနေကိုကတောင်းလာလိုက်တာလေမှန်ပါဗျာဟုတ်လားမှန်ပါဗျာအဲ့တော့ဒီကဒီကငါတို့ရဲ့ဘဝမှာလည်းပဲအမုန်းတရားတွေရှိကောင်းရှိနေဗောဓတွေကိန်းနိုင်တာမကိန်းနိုင်ဘူးလားကိန်းနိုင်ပါတယ်မချေတတ်ဘူးဆိုတာအဲ့ဒါကိုချက်မှန်ပါဗျာအဲ့လိုမချေတတ်ဘူးတွေဖြစ်တဲ့အခါမှာကာယကံမကောင်းမှုဝစီကံမကောင်းမှုတွေပြုလုပ်နိုင်လားမပြုလုပ်နိုင်ဘူးလားပြုနိုင်ပါတယ်ဗျာအဲ့ဒီကံတွေကစိုးသွားပြီဆိုရင်စိုးတဲ့ကံတွေမိမိရဲ့နောက်ကိုအရေးတကွယ်လိုက်လာပြီးတော့ကိုယ့်ကိုနှောက်ရှက်ပါသဘောပေါက်လားမှန်ပါဗျာဒါကြောင့်မို့လို့တကယ်တကယ်အကုသိုလ်ကံကိုပြုလုပ်ပြီးသွားပြီဆိုရင်ပုံလို့လွတ်နိုင်ပါမလားလွတ်နိုင်ပါဘူးဗျာမလွတ်နိုင်ဘူးတဲ့အဲ့ဒါကြောင့်မို့လို့ရသော်ဘုရားရှင်ကိုရောမြတ်ကတံကီဝီမင်းတကယ်ဝင်မင်းဖြစ်တဲ့ပုပ္ပဘုရားအကြောင်းပြုပြီးတော့တရားလေးတစ်ပုဒ်ခေါ်တယ်ပုပ္ပဘုရားမင်းပုပ္ပဘုရားဖြစ်ရင်ဘာဖြစ်ရင်လဲပုပ္ပဘုရားဖြစ်ပါမယ်ဟာပုပ္ပဘုရားဘယ်နှယောက်ရှိတဲ့အကြောင်းဟုလဲနှယောက်လို့ကြားဘူးမှန်တယ်ဒီကကြီးရှင်းမှတ်နော်အဲ့ဒါပုပ္ပဘုရားဘယင်းရဲ့တရားကပုပ္ပဘုရားတရားစားနော်တရောင်းသားလို့ပြောရတာကသူတောင်းရင်စားတော့နေလို့ဒီစကလုံးလေးသုံးရနောက်ပိုင်းမှာအဲ့ဒီသုဘဗုဒ္ဓတောင်းရင်စားတော့နေရတဲ့သုဘဗုဒ္ဓကကြတော့မြတ်စွာဘုရားရှင်ရဲ့တရားတော်ကိုနာယူပြီးတော့လေ
ောတာပန်အရာဖြစ်သွားတယ်။ဟုတ်ပါဘူး။ဟောတာပန်အရာဖြစ်သွားတယ်။ဒါပေမဲ့လို့ဒီမှာအမျိုးအင်းခေါက်ခေါက်တော်ဆက်တဲ့ဥကြီးတော်ဖြစ်တဲ့တာဝီဝီမင်းတုပ္ပဗုဒ္ဓဘုရင်ကတော့တဲ့မြတ်စွာဘုရားကို follow ကန့်လန့်လုပ်ကုလိုကန့်လန့်လုပ်နော်ဘောလောကန့်လန့်ကုလိုကန့်လန့်နဲ့လုပ်တဲ့အကြောင်းကလည်းပဲအကြောင်းနှစ်ချက်ရှိအယံမမဒိတရံသတိတဝအိက္ခံတော်သမမဗုဒ္ဓံပပစေတဝတတဝိရိဌံနေတိတောသာအယံနဲ့ဟောဒီတိတ္တသမင်းသားဘောဓမမြတ်စွာဘုရားဒီမမဒိတရံငါရဲ့တမိကိုသတိတဝဆွန်ပြစ်ခဲ့တယ်ဥပဗုဒ္ဓမင်းရဲ့တမိတော်ကဘုလဲယတောတဲ့ယတောတရားဟုတ်လားအယံမမတိတရသတိတဝအိက္ခံတော်သာငါရဲ့တမိတော်လေးကိုလည်းပဲနန်းတော်မှာဆွန့်ပြစ်ထားခဲ့တယ်သူကိုယ်တိုင်တော့အလို့ယုံနေဒီလိုထင်တာဟုတ်ရဲ့နော်မမဗုဒ္ဓံပပစေတဝတတဝိရိဌာနေတိတော်သာငါတာယဟံကိုနေရာမပြီးတဲ့အတွက်ကြောင့်လည်းပဲရံညို့ဖွဲ့တယ်သူတာယဟံကဘုသူလဲရှင်ဒီဝတ္တဘုသူလဲရှင်ဒီဝတ္တအဲ့တော့အဲ့ဒီသတိနဲ့သားကိုအကြောင်းပြုပြီးတော့အကြောင်းနဲ့ချက်နဲ့တတရိအာဂဒံဗန္ဒိတဝါရဲ့မြတ်စွာဘုရားပေါ်မှာယံယူခွဲ့တယ်ကြည်နော်မှန်ပါပဲသူတော်ကောင်းပုဂ္ဂိုလ်ကြီးတွေမြတ်စွာဘုရားလို့ပုဂ္ဂိုလ်မျိုးအပေါ်တော်မှာယံယူခွဲ့ခံရတဲ့အမုန်းခံရတဲ့တဏှာလူဆိုလို့ဆိုတာနဲ့မှန်ပါပဲဟုတ်ပြီလားအဲ့တော့မြတ်စွာဘုရားပေါ်မှာယံယူခွဲ့တယ်တဲ့ရန်ကျူဖွဲ့တယ်ဆိုတာကဘာလို့ဖွဲ့တာတိဒေါသထွက်ရုံနဲ့တူသလားရန်ကျူဖွဲ့တာဆိုတာတလုံးလုံးတပြည့်ပြည့်နဲ့ဒီနေ့အလက်ကြမလို့ရစတဲ့ဆိုပြီးတော့လေမှန်ပါပဲငါအားသာတဲ့နေ့တစ်နေ့ကြာရင်ဒင်းကိုလုပ်ပြမယ်ဒီလိုမဟုတ်လားအနေရရတဲ့တစ်နေ့ကြာရင်ဒါမျိုးရှိတယ်လေမှန်ပါပဲငါအာနာရတဲ့တစ်နေ့ကြာရင်ငါချမ်းသာတဲ့တစ်နေ့ကြာရင်ဒင်းတော့တွေ့ရလေရဖို့ဆိုပြီးတော့အဲ့ဒီလိုအညူအတီးဟာတိပြီးတော့ကြောက်စရာကောင်းပါအဲ့တော့လူမိုက်ကလူမိုက်ပေါ်မှာအညူတီးထားပြီးဓာတ်နဲ့ခုတ်တာတိပြီးတော့ကိစ္စမရှိသေးဘူးယတနာမရှိသေးဘူးသူကတလက်နဲ့ပြည်လို့ကိုကတလက်နဲ့ပြည်တာကိစ္စမရှိသေးဘူးဒါပေမဲ့ရေလို့လောကမှာအမွန်ဆုံးအမျက်ဆုံးပုဂ္ဂိုလ်ဖြစ်တဲ့မြတ်စွာဘုရားပေါ်မှာသူတော်ကောင်းပုဂ္ဂိုလ်ကြီးအပေါ်မှာယံညူဖွဲ့တော့မှားလေခြင်းပေါ့ဟုတ်လားယံညူဖွဲ့တယ်ဆိုတော့အာသာတဲ့တနေ့ကျရင်မလုပ်ပါလေအဲ့ဒါကလေးသားရှိမှတဲ့ဘာမှလည်းမြတ်စွာဘုရားကမလုပ်ပါဘူးနော်ဓမ္မဝိနည်းနဲ့အညီသာသနာမှာနေနေတာပဲအဲ့ဒါနဲ့ပြိဿယမြတ်စွာဘုရားရှင်ကိုရောမြတ်ကတဏှိကြတော့ဒီဝဒဟတိုင်းကိုဆုံးခံကြွတယ်ဒီမှာရဲ့သောဘဗုဒ္ဓဘယင်အုံဆုံးတဲ့နေပြည်ကိုဆုံးခံကြွဘာကြွလဲဆုံးခံကြွပါဗျာဆုံးခံကြွတယ်တဲ့အဲ့ဒီလိုဆုံးခံကြွလာတဲ့ကြွလာမယ်ဆိုတဲ့တဲ့င်းကိုသုဘဗုဒ္ဓဘယင်ကကြားသွားတယ်။ကြားပြီးတော့သုဘဗုဒ္ဓဘယင်ကသူ့ရဲ့တပည့်တွေကိုခေါ်ပြီးတော့တပည့်တို့ငါကရှေ့ကနေဦးဆောင်တယ်။မင်းတို့ကနောက်ကနေလိုက်ခဲ့ကြ။ဥမာဂေါတမဆိုတဲ့ဘယင်နဲ့နောက်မှာသူ့ရဲ့တပည့်တွေဒီမယာဒီဌာနကိုဆုံးခံကြွလာနိုင်မယ်။ငါတို့ပိတ်ဆို့ရ။အဲ့တော့မင်းတို့လည်းမှတ်ထားအဲ့ဒီသိတ္တရမင်းသားဘောဓမအမိရှိတဲ့ဖယားထငါသည်ကြီးတယ်မြတ်တယ်သူ့ကိုယ်သူပြောလာတော့ပြောဦးလားပြောပါတယ်ပါဗျာလောကမှာအဲ့လိုတွေအများကြီးပဲရှိတယ်နော်ဟုတ်ပါဘူးအေးတဲ့သူ့ထက်ငါကကြီးတယ်ဘုံမြတ်တယ်တဲ့သူကငါ့အောက်နေနေငါ့ချက်ငယ်တယ်ဒါကြောင့်မလို့ငါပြောတဲ့စကားကိုမင်းတို့တွေတသွေးမသိနားတော်ကြဘယင်ကပြောလာတော့ပြောဦးလားပြောပါတယ်ဗျာအဲ့ဒါနောက်လိုက်နောက်လိုက်တဲ့သူတွေကလည်းအကုန်လုံးကောင်းနေညင်ကြတာပေါ့ဟုတ်ပါဘူးဘုရင်ညိုဘွက်လေးတွေလေဟုတ်ပါဘူးအဲ့ဒါအကုန်လုံးကောင်းညင်ကြနော်ဘုရားတော်ကိစ္စသီတသဝတိဌာနာယမယမန္တကတရောနတ္တမကန်တသမိအဲ့ဒီဘောဓမာဘုရားတဲ့ငါကကြီးတယ်မုံမြတ်တယ်ဒါကြောင့်မလို့ငါသည်လမ်းပြီးမပြေးနိုင်ဘူးဆိုပြီးတော့ပရိသတ်ရဲ့အဲ့ဒီသုဘဗုဒ္ဓဘယင်ကလည်းအရက်ကလေးတောက်လိုက်သေးတယ်ပါလေတောက်လိုက်တယ်အရက်ကလေးတောက်လိုက်သေးတယ်မူမူယူယူနဲ့ပို့ပြီးတော့ရစ်ရတာအစင်ပြေတယ်ထင်ပါရဲ့နော်သုဘဗုဒ္ဓဘယင်ကအ
အယံကလေးတောက်ပြီးတော့မြတ်စွာဘုရားကိုတားမြစ်မြတ်စွာဘုရားဆုံးခံကြလာတော့တားမြစ်လားမတားမြစ်ဟုတ်လားတားမြစ်ပါတယ်အဲ့တော့သုဘဘုရားဘုရင်ကရှင်မဘုဒ္ဓကြီးထိုင်ပြီးတော့သူ့ရဲ့တပည့်တစ်ပါးနေတယ်ပေါ့နော်မြတ်စွာဘုရားနဲ့ယန္တနာတို့ကြီးဆုံးခံကြလာတာဆုံးကုန်ပြီကြလာတာကိုမလုပ်တာလေအကုန်လုံးပိတ်ဆို့အဲ့တော့သူတော်ကောင်းပုဂ္ဂိုလ်တွေကြွလာတယ်ဆိုရင်လမ်းကြီးပေးရမယ်မဟုတ်လားမှန်ပါဗျာလမ်းကြီးပေးရမယ်နေရာပေးရမယ်အခုကတော့နေရာလည်းမပေးလမ်းကြီးလည်းမပေးတဲ့အပြင်ကိုဆုံးကံကြွခွင့်ကိုမပေးဘူးဟုတ်ပြီလားဘာကြွပဲမပေးဘူးလေဆုံးကံကြွခွင့်မပေးပါဘူးဗျာဆုံးကံကြွခွင့်မပေးဘူးတဲ့အဲ့ဒီကမှမြတ်စွာဘုရားရှင်ကဝိတော်တဲ့တခါကြီးတဲ့ဆုံးကံကြွခွင့်ပေးပါသောကကြွခွင့်ပေးပါလို့အကျဉ်းချင်းမြတ်စွာဘုရားကတောင်းဆိုတယ်ဒါပေမဲ့အကျဉ်းချင်းပယ်ချဒီတော့မြတ်စွာဘုရားရှင်ကိုရောင်မြတ်ဆုံးကံကြွလို့မရတော့ဘူးဒီဘယင်တန်းစီပိတ်ပယ်နေတာပဲဒါကြောင့်မို့လို့ပြန်လှဲ့မှဖြစ်မယ်ဆိုပြီးမြတ်စွာဘုရားရှင်အဲ့ဒီနေ့ဆုံးဖြတ်တာတော့မသိဘူးဗျာနော်ဦးဇင်းလည်းအဲ့ဒါသိကြမသိဘူးအဲ့ဒါဆုံးဖုံးပေးမကြွရဘူးဆုံးကံမကြွရဘူးဘာလို့တော့လဲပြန်လှဲ့ကြွပေါင်းရတယ်ဒီတော့သုဘဗုဒ္ဓဘယင်ရဲ့လုံရက်သည်ဘာရောတဲ့ဝန်ကြီးတယ်ဝန်ကြီးလားမကြီးဘူးလားအကုသိုလ်ကံသိကြီးသွားပြီအကုသိုလ်ကံသိကြီးသွားလားမကြီးပါဘူးလားကြီးသွားပါတယ်ဗျာဘုရားကောင်းပုဂ္ဂိုလ်ရဲ့အလားကိုတားမြစ်တဲ့ပုဂ္ဂိုလ်ရဲ့ပိတ်ပင်တဲ့ပုဂ္ဂိုလ်တွေကအကုသိုလ်သိကြီးသွားပြီကြီးပေမဲ့လို့ပြည့်သက်ရဲ့မြတ်စွာဘုရားရှင်ဆိုတဲ့သူတော်ကောင်းပုဂ္ဂိုလ်ကတော့လူမိုက်တွေကဘလောင်ဝင်ကဲရဲ့ကဲရဲ့ပြစ်တင်ပြစ်တင်မုံမုံမြတ်စွာဘုရားရှင်ကတော့ပြုံပြုံလေးပဲဘုရားကြီးမြတ်စွာဘုရားပြုံးတယ်ပြန်ထည့်လာတဲ့အခါမှာကျောင်းတော်ရောက်တော့ပိဋိတတကိုပြုံးတော်မူတယ်အဲ့ဒီလိုပြုံးတော်မူတာကိုရှင်အာနန္ဒာကမြင်တော့ဘုရားကြီးမြတ်စွာဘုရားတဲ့ဘယ်လိုအကြောင်းအရာကြောင့်ပြုံးတော်မူတာလဲဗျာမြတ်စွာဘုရားရှင်ပြုံးရင်အကြောင်းတစ်ခုရှိတယ်ဟုတ်လားအကြောင်းပဲတသက်မပြုံးတော့လေဘယ်လိုကြောင့်ပြုံးတော်မူတာလဲဗျာလို့မေးကြတော့ဒီတဲ့စေတအာနန္ဒာကြီးခုနကကွာတာဂိဝိမင်းသုဘဗုဒ္ဓကိုမင်းတွေ့ခဲ့တယ်ဟုတ်လားဒီမှာတွေ့တယ်လေအဲ့ဒီဘယင်တော်တော်ဆိုးတယ်တော့ဗျာအေးတဲ့အဲ့ဒီဘယင်ဒီငါကဲ့သို့သောမြတ်စွာဘုရားနဲ့အရိယသူတော်ကောင်းတွေကိုပိတ်ပင်တန်းစီတဲ့အတွက်ကြောင့်သုဘဗုဒ္ဓဆိုတဲ့တာကိဝိမင်းဒီခုနှစ်ရက်မြောက်တဲ့နေ့မှာညီမျိုးလိတ်ပဲဗာမျိုးလိတ်ညီမျိုးပါဗျာဘုရားရှင်လက်ထက်ကညီမျိုးတဲ့ပုဂ္ဂိုလ်9ယောက်ရှိတယ်လို့စာထဲမှာဒီလိုလာတယ်9ယောက်နော်စေသာမဏေဆိုတဲ့ညီမျိုးလားညိုလားဟုတ်ပါရဲ့အဲ့ဒါတရားကိုသွားပြီးလက်ညှိုးချိုးပြီးတော့ငတ်လင်းဆိုပြီးတော့ဒီလိုလက်ညှိုးညွတ်ပြီးတော့ပြောတာမဟုတ်လားဆွဆွဲကဲရဲမှုကတိတ်ကြီးမှသွားတဲ့ခါကျတော့ညီမျိုးလာပဲမဟုတ်လားဟုတ်ပါနောက်ရှင်ဒီဝတ်လည်းပဲပါဖြစ်တော့ညီမျိုးတယ်နောက်နန္ဒကဘလူတဲ့ဘလူတော့နန္ဒကဘလူကတော့ရှင်သာရိပုတ္တရာကိုရောင်မြတ်ရဲ့ကောင်းကိုလေဟိုပုံတော်ကြီးတွေတွေ့ခုရမှာလားရှင်သာရိပုတ္တရာရဲ့ဦးကောင်းတော်ကိုသွားပြီးတော့တင်ဘုံကြီးနဲ့လာမသိဘူးသွားပြီးတော့ထူမှာလောက်တာလေအဲတင်ဘုံကြီးကြိုးပြီးမကြဘူးအဲ့ဒီဘလူကြီးမျိုးသွားတာနောက်နန္ဒလူလင်နဲ့ဘာလူလင်လဲနန္ဒလူလင်ပါအေးနန္ဒလူလင်ကလည်းပဲအမတန်စောမောလှပတဲ့အမျိုးသမီးလေးတယောက်ကသာသနာပေါ်ကိုဝင်ပြီးတော့ဒီကဲ့လို့ဆိုသီလရှင်ဝတ်တာပါနော်အဲ့ဒီကတော့ဘိက္ခုကြီးပေါ့အဲ့တော့ရုပ်ရည်ဥပဒိကအမတန်စောမောလှပတဲ့အတွက်ကြောင့်မို့လို့သူ့ကိုလူဘဝတွေကကြိတ်ပြီးတော့ကျူနေတဲ့နော်နန္ဒဘုရားနန္ဒအဲ့ဒါလူဘဝနဲ့နေကြည့်ပြီးကျွေနေုံနဲ့ဘာကဘုသာသနာပေါင်ရောက်တော့လည်းပဲကျွေနေတော့မယ်အမှန်ပါပဲအဲ့ဒါလို့ဒီအချက်ကခိုင်မြဲတာလားမသိပါဘူးခိုင်မြဲတာကအရေးမကြီးဘူးလူဘဝကကုသစဉ်အမှန်ပါပဲသာသနာပေါင်လည်းဝင်ပြီးတော့တရားဓမ္မတွေကြည့်ကြံကြိုးစားပွားများအားထုတ်လိုက်တာယဟန္တာသီတိမကြီးဖြစ်နေပြီအမှန်ပါပဲပြမရမနိုင်တာမမနိုင်ဘူးလားမနိုင်ပါဘူးအဲ့ဒါကြည့်နော်တင်းပြီးတော့အဲ့ဒါအယူဆဖို့ကောင်းအဲ့နန္ဒလူလင်ရဲ့မျက်လုံးလေးမှာတော့သူကဘယ်တော့မှမပြောင်းလဲသွားဘူးဟုတ်လားသူအစ်စ်ကြီးခိုင်မြဲနေတော့မှဘယ်တော့မှမပြောင်းလဲသွားဘူးခေါင်းကြီးတုံးလိုက်တော့လည်းပဲသတိမပါတော့လည်းပဲအဝတ်အစားတွေမပါတော့လည်းပဲအဝတ်အစားဆိုတာဒီလိုက်ရှင်ဝတ်အစားဒိဋ္ဌိဝတ်အစားတော့ပါမှာပေါ့နော်ရှင်ဝေရဏတွေတန်စားမစင်ဘူးအလှမပြေဘူးကဲဒါပေမဲ့လို့
ဘိက္ခုနီဝိလိနေကိုလှနေသေးတာနော်အဲ့လိုလေလှတဲ့အတွက်ကြောင့်မလို့နော်ယောက်ျားတကယ်ညူသားတကယ်ကစွန့်စက်နေတဲ့အမျိုးသမီးတယောက်တန်လာပေါင်းနေကြောက်တာနော်အဲ့ဒါတနေ့သားတော့အဲ့ဒီလန်တာလှလင်ကအငှက်ခံအငှက်ပန်းပြီးတော့အဲ့ဒီအမျိုးသမီးဘိက္ခုနီမှလေးကိုအဲ့တော့မတရားပြုကျင့်သည့်အတွက်ကြောင့်မလို့ပါပြသွားတယ်မြေမျိုးသွားတယ်တကယ်ကြီးလေးတဲ့ကံဖြစ်သွားတယ်။ ဟောအုပ်ကလေးတို့ခြေဒီမကိုသွားပြီးတော့ပြမားတဲ့အတွက်ကြောင့်မလို့ပါပြသွားလဲမြေမျိုးသွားတယ်အဲ့တော့ဘုရားရှင်လက်တက်ကမြေမျိုးလာပဲနဲ့ဦးလဲအာဟုတဲ့အခုမြေမျိုးပဲသူကတော့ဘယ်သူတော့တပည့်တော်တို့ပါဘုရားဆိုဘာလို့အခုမြေမျိုးပဲသူကတော့သုံးပါးဗုဒ္ဓတာကြီးဝင်းနဲ့သုံးပါးဗုဒ္ဓတဲ့ဘယ်သူလဲသုံးပါးဗုဒ္ဓပဲယင်ပေါ့နော်မြေမျိုးကိုအလဲကြတာ ဟုတ်လားဒကာကြီးဒကာမကြီးတွေအလက်မကျစေနဲ့နော်မှန်ပါဗျာဒီတော့မှာပြည့်တဲ့ရေရသော်ဘုရားရှင်ကိုရောင်မြတ်ကရှင်အာနန္ဒမီးလျှောက်တာကိုကြည်ကြတဲ့အနေနဲ့ခொနည်းရောက်နေတဲ့သုဘဗုဒ္ဓဘုရင်မြေမျိုးလိမ့်ပဲလို့ပြောတာအဲ့ဒါသုဘဗုဒ္ဓဘုရင်ကလည်းတကုရှိဟာအဲ့ဒီဘောဓမဖယားကလည်းစကားပြောရင်လွယ်ခဲ့တယ်သူပြောတာလည်းလွယ်ခဲ့တယ် ဒါကြောင့်မလို့ငါ့ရဲ့အဖြစ်တစ်နှစ်တွေဘယ်လိုပုံစံနေလာမလဲဆိုတာသိရအောင်ဆိုပြီးတော့စုံစမ်းထောက်လိုင်းကြီးထွက်လိုက်ပါတော့စုံစမ်းထောက်လိုင်းကြီးထွက်လိုက်တာမလို့လာဘူးလားထွက်လိုက်ပါတယ်ထောက်လိုင်းကြီးထွက်လိုက်တဲ့အခါကျတော့အဲ့ဒီထောက်လိုင်းကြီးတခါကလည်းမြတ်စွာဘုရားရှင်ရဲ့ရှင်အနန္ဒာတို့ပြောကြားနေတဲ့စကားကိုကြံပြီးတော့သုဘဗုဒ္ဓဘုရင်ကိုပြန်ပြောတယ်ဟုတ်လားမှန်ပါပဲအဲ
ချင်တာဟုတ်ရင်ဘာဖြစ်နိုင်လို့ချင်လဲဟုတ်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 အလိုရတတ်တဲ့မြင့်မားတဲ့ဘုံခန္ဓာတက်ပြတ်တက်အမြင့်ဘုံမြင့်ဆုံးပုံမှာသွားပြီးတော့နေမယ်တကားပေါက်ဒီလေကုံပိတ်ပြီးတော့နေမယ်ဘုံတစ်ဆင့်တစ်ဆင့်လည်းတကားပေါက်တစ်ခုရှိအဲ့ဒီတကားပေါက်ရဲ့ရှေ့မှာအဆောက်နှစ်ယောက်ရှိအဲ့ဒီအဆောက်နှစ်ယောက်ကတာမန်ပိမ့်ပိမ့်ကြောင်ကြောင်လေးတွေမဟုတ်ဘူးနော်လက်ဝဲချိုးကစားနေတယ်အမြဲတမ်းအာကောင်းကောင်းဆန်တူတယ်နှစ်ယောက်တကားပေါက်မှာမလုပ်နေလဲဆောက်နေတယ်တဲ့နော်အဲ့တော့ဘယင်ကအဲ့ဒီလိုစီစဉ်ပြီးတော့အပေါ်ဆုံးကဘုံပြတ်သက်ပေါ်မှာနေတယ်နေပြီးတော့တကားဆောင်တွေကိုလည်းပြောထားတယ်အေးတကားဆောင်တို့မင်းတို့လည်းပဲငါမင်းတို့ရောပေါ်ဆက်ပြီးတော့ဒီအောက်ကိုညံစင်းမိသွားမယ်ဆိုရင်ငါကိုတားမြစ်ကြဘင်းကြီးမစင်းနဲ့မစင်းနဲ့ဒီလိုပြောပြီးပါဒီလိုတားမြစ်ပေးပါဟုတ်ပြီလားမှန်ပါဗျာကြည့်နော်အခုကျတော့သူကတားမြစ်ခိုင်းတယ်သူမြေပြူမှာကြောက်လို့ဒီမှာကြောက်လို့အဲ့လိုတမ်းမြင်ခိုင်းတော့လည်းပဲတဲ့နောက်ထပ်သူ့မှာစိုးတဲ့စိတ်တစ်ခုရှိသေးတယ်တကယ်လို့ခလုံးရဲ့ကြောင်းလေးမှာသူမြေမမြုပ်ဘူးဆိုရင်ရသော်ဘုရားရှင်ရဲ့စကားတော်သည်မူကစကားပဲဆိုတာကိုပြန်ပြီးတော့သူကနှိမ့်ခုချင်သေးတာမှန်ပါဗျာတခါကြီးအကုသို့လုပ်တယ်လုံးပြီးပြီလူဟာမိုက်ပြီးစိုးပြီးဆိုလို့ရှိရင်တော်ရုံတန်ရုံပြုတ်ပြေလို့မရတော့ဘူးနော်မှန်ပါဗျာဒီတရားကြီးတွေကမှကြည့်တယ်ပြုပြင်လို့ရပါတယ်နော်မှန်ပါတယ်အဲ့ဒါကံကိုပြုပြင်ရမှာလားမပြုပြင်ရဘူးလားပြုပြင်ရမယ်ဘုမသောဘုဒ္ဓဘယင်ပြားအစဉ်အမြင်နဲ့နေရတော်လည်းပဲသူ့ရဲ့ကံသူ့ရဲ့စိတ်ဓာတ်ကိုမပြင်းသည့်အတွက်ကြောင့်မလို့နောက်ထပ်မကောင်းတဲ့စိတ်တစ်ခုဝင်လာတယ်ဟုတ်လားဝင်လာပါဗျာနော်မုသာဝန္တိနာတဲ့မုသာဝါဒစကံဖြင့်ဘုရားကိုနှိတ်ဖို့မယ်ဘုရားဟောကိန်းထုတ်တာမှားတယ်ဆိုပြီးတော့လေမှန်ပါဗျာသူ့ဘုရားကိုဆွဆွဲအောင်ပါတဲ့သူတေးပါလို့မသိဘူးသူမြေမျိုးပါလို့လည်းမသိချင်အဲ့တော့ဒါပေမဲ့လို့သောဘဗုဒ္ဓဘယင်သည်တေးပါကိုလည်းကြောက်တယ်မသိရင်လည်းပဲမူတာဝါဒနဲ့နှိတ်ကုန်မယ်ဆိုတော့တော်တော်လေးဥပ္ပစ္စတွေလည်းပြန့်တွင့်နေမှာပေါ့နော်ဒါနဲ့ပရိသတ်ရေသောဘဗုဒ္ဓဘယင်ဟာခလုံးရဲ့ကြောက်တဲ့ဤမှာတဲ့သူအမြဲတမ်းစီးနေတဲ့ငင်းကြီးတစ်ကောင်ရှိအဲ့ဒီငင်းကြီးကထပြီးတော့ဖြီးတယ်ပြီးလို့ချင်းအဲ့ဒီဘုံပြတတ်ရဲ့နန်းရန်ကြီးဥဒရန်းကြီးကိုခြေတော့နဲ့ကန့်တာနော်ငင်းကဖြီးတယ်ဖြီးတယ်အဲ့ဒီဥဒရန်းကြီးဥနယန်ကြီးကိုခြေတော့နဲ့လည်းကန့်တဲ့အတွက်ကြောင့်မလို့သုဘဗုဒ္ဓဘယင်ကအပေါ်ဆုံးကနေပြီးတော့ပြတိပေါက်တွေဖွင့်ပြီးနှမ်းကြည့်အဲ့ဒါဘာဖြစ်တာလဲ
ตะกั้นซ้อมนี่ก็ပြောတယ်အဲ့ဒါဗျာတဲ့အရှင်မင်းကြီးစီးရောမြင်းကဖြီးနေတာဘယ်ပုဂ္ဂိုလ်မှချိန်လို့မရဘူးဒီလိုပြောတဲ့အခါကျတော့ငါချိန်မယ်သူမိသွားတာမမိသွားဘူးလားမိသွားပါတယ်ဒီမှာကိုလည်းမိသွားတယ်ရင်းမျိုးမှာကိုလည်းမိသွားတယ်နော်မိပြီးတော့ဟာငါချိန်မယ်ဆိုပြီးတော့အဲ့ဒါပြိတ္တိတ်ခါပေါက်တွေကလည်းလူလူဖွင့်သွားတယ်ဆိုပဲ အထိမဲ့လို့တော့ဟိုတကားဆောင်တဲ့သူတွေကလည်းအလိုလိုဖွင့်ပေးတာလည်းဖြစ်နိုင်နော်ဖွင့်ပေးလို့နေမှာကဘူးလေအဲ့ဒီတကားဆောင်တဲ့သူတွေကလည်းအာကောင်မောင်းတယ်ဘယင်းရဲ့လက်ဘေးကိုကုတ်ကန်ပြီးတော့လေအောက်ကိုပစ်ချတယ်စာကမှာအဲ့လိုလို့ဆိုပါဘယင်းရဲ့လက်ဘေးကိုကုတ်ကန်ပြီးတော့ဘာလို့လဲလက်ဘေးကိုဆွဲကန်ပြီးတော့ဒါလည်းအာကောင်မောင်းတယ်အောက်တစ်ခုကိုပစ်ချနောက်တဲ့နောက်တဲ့တကားဆောင်တဲ
dasi pimpin kere adwa jangguro. Aku tu dua jaro, loe kungswa daga pao di kue ni eh. Paha daga kue na le suro, ape daga. Paha daga kue na? Ape daga. Tu lo ngom pokuro adwa suyi, nipa daga kue ya ma bo no? Ano, duyo ma poku adwa suyo si, paha daga yi kue? Ape daga yi kue ni da. Hori ma deo, deo, ho da. เดี๋ยวเลยเส้นเส้นเจ้าตัวใหญ่มาเลยจะจวงง่ายจวงนี้ก็จวงเลยมาเนาะอะไรเป็นลิ้วเนี่ยกูเส้นบุตรจะกล้ากันเส้นเส้นพ่วยไม่ได้ตัวตัวเดี๋ยวตอนนี้เนี่ยที่จะตัวเขาเนี่ยกูไปเป็นเนี่ยตัวเจ้าเนาะเดี๋ยวเราเรียนรู้เนี่ยกล้าบอกเนี่ยพ่วยไปเอาเส้นเส้นยืนเนี่ยเหมือนกันละยืนบ่อยตัวยืนบ่อยใช่ไหมสูบีดอกยืนบ่อยอาจจะยืนกันขาทุกข์ก็ยุ่งจัง โยดาบีโรเอริมาจัดเจนยิ่งอยู่แล้วมันอยู่แล้วอยู่เลยยิ่งอยู่ตอนนี้ใครจะรู้โบราณยศว่าเสียงกุโรมยักษ์ทว่าโบราณเป็นยังดีคนยังยอดเด่นดีมั้งยิ่งอยู่เลยแม้สุดสระดีมันก็ละมันก็เอาละมันก็เลยเอริกามาโบราณยศว่าเสียงกุโรมยักษ์เชียงรายนั่นเองแต่ว่ายันโดริโกไม่จ้าเด็กขาดลิ้นกบุษี นาอันดาเลกีนาตโมดามิสีนาปะปะรานังวิวารังปะเวตานาเวสันติโตสักเดปะเรโตยะจัตติจันนาปะเตยะมิสูเดตาลิกาปะโยดาเลสุระนาอันดาเลกีเดตุดีเดเอริบุญญาตะโบมาโอโยเดมะกะบูเดกองเกมาเปียนตันเนยินเลเวเอริอกุโตกันโซกะลุปะมะลาลุปะ เอ้าเจ้าปงเล่มันลุดเดือดตุยกันจะมาดีเป็นยังปงปงลุบบ้าบลาลุบบ้าบลาของเกี่ยมาปงยินลุนัยบ้าบลาอันนี้ลุสลุจีฮูบีตโมดามิจิตโมกรายเลมาก็ปงนี่เนี่ยลุบบ้าบลาลุบบ้าบลาลุบบุนอ่ะกูอยู่ได้กันจะมาถ้าสลุจีเนี่ยนับบ้าบลาหน้าวิวารันปะเวิดาเนี่ยต้องกองไหลกองเนี่ยมาก็ปงนี่ยอดลุบบ้าบลา อากุตุกันจะมาเรียกผิวท่าละยานีเป็นยามาตัวปงโบลุบังละท่านี้เดี๋ยวมาถามเขานาเวสันติโตสักเดี๋ยวเดี๋ยวยันท่านี้ดันนับบัดเดียไม่สูอากุตุกันสูกันลุนัยเดียไม่สิบุเตมิงกันลุนัยเดียเลไม่สิบุกูผิวท่าเลยกันดี มะก้องเนี่ยการดิ้นเสียดียินจีมาเนี่ยองค์ต่อเลยลดไหนบ้างละลดไหนบ้างละแต่เราเรียนเนี่ยไม่ได้ด่ากันมาเลยดูองค์เนี่ยลดบ้างกันจะมาตัวบ่าวเนี่ยไปยังมะก้องนั้นลดท่าดอกลดตลาดลดบ้างแต่เราเรียนเนี่ยก็มาจีดิ้นอุเซนุอับบาเวงบ่เนี่ยมะก้องนั้นดิ้นจีมามาจิ้วท่ามีบีสวยเนาะเอริมะก้องกันเนี่ยกันเนี่ยลดออกองค์ต่อเลยลดบ้างละลดบ้างละลดบุ อากุตุกันตัดที่ด้วยลดลงเนาะเอ้าเราได้สุไลกะจารีเดบุอากุตุมาดูดามะบีไซมาอียาคูกาจับบาตุโกเบียตาวอนยูยาบาไงที่กำลังจะได้สูงเนาะ นั่นเลยที่ที่นั่นเลยที่ที่สิวสิกันกุดูเลี้ยงเชื่อตัวเนาะอย่างงั้นอากุดูเลี้ยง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 เล
Agudoma, Agudoma, Dodamabe, Dodamabe, Sema Iya, Uga Dapa, Tuko Bian, Tawo Yuyaba, Ada kau lesungai Agudoma, Dodamabe, Sema Iya, Uga Dapa, Tuko Bian, Tawo Yuyaba, อกุโตโลภีเนี่ยปกปู่ก็ใส่อี้ยะดล่ะใส่ปู่ยะดล่ะใส่ปู่ยะดิกูก็กูก็ตาวันอยู่ยะเนี่ยตะโกမျိုးပဲอกุโตเนี่ยอยู่โลภีก็มีส่วนไอ้อกุโตกูตะโกก็ตาวันอยู่ยะมั้ยแหละกูก็ตาวันอยู่ยะมั้ยตบะพุทธะบะยินจิตูอยู่ดาเนี่ยอกุโตกันนี่สิรอดิไอ้อกุโตกันนี่กูตูโกไรตาวันอยู่ยะดล่ะไม่อยู่ยะกูล่ะอยู่ได้ครับอโลยมะตันลีลันเนี่ยอกุโตวนทุบวนโพจิโกชั้นพี่รอ ตุกุไรไม่ตาวันอยู่พี่รออวิสิลั้นโกตั้วละมาตั้วละตั้วละครับกุโตก้าวโมจารออิริโลมโหกูเด้ปุพพปันปันเนี่ยกุโกเปลี่ยนพี่รอสร้างๆเด้สิทธิ์อียาอ่องแล้วเป็นสร้างๆเด้ไอ้ห่ากูกุโตสิทธิ์อียาอ่องสร้างๆดากุกุโตไล่ส่วนไล่กุโตอสุกุโตก้าวสวาปิวกาก้าวสวาปิวกาสิทธิ์อียาอ่อง ตุกัตตะภังตุโกเปญตาวนอยู่ตวาปาตาวนอยู่ตวาปาคุโตอสุคุโตอสุก้าวสวาปิวกาก้าวสวาปิวกาสิทธิ์อียาอ่องสิทธิ์อียาอ่องตุกัตตะภังตุโกเปญตาวนอยู่ตวาปา ဟုတ်ပြီတဲ့ကုသိုလ်ကောင်းမှုတွေကိုပြုတဲ့ပုဂ္ဂိုလ်ကိုအဲ့ဒီကုသိုလ်ကစိတ်အေးအောင်စိတ်ချမ်းသာရအောင်ဆောင်ရှားလာမဆောင်ရှားဘူးလားဆောင်ရှားတယ်ကယံကတ္တနိဗ္ဗာန်ဤဓမ္မိတံသဗ္ဗရာယိကံတဲ့ကိုယ်တိုင်ပြုထားတဲ့ကုသိုလ်ကောင်းမှုတွေပုဂ္ဂိုလ်တွေနိဗ္ဗာန်ကြီးတွဲခေါ်မဲ့မိတ်ဆွေကောင်းတဲ့သူတွေကုသိုလ်ဟာဘာနဲ့တူလဲမိတ်ဆွေကောင်းတဲ့သူတွေ เปฏิละตวยขอมาเลยไม่บันที่ละตวยขอมาอกุโตก็อวิสิทธิยันตุตะบวยละตวยขอตัวเลยเมกุโตก็ไม่ก้องตะบวยนิพพานอันที่ละตวยขอเมกุโตอสุก้องสวาปิวกันเสยยะอังตุกันตะบันปุพพเปลี่ยนตาวนอยู่ตัวบาสุติอันใดอารมณ์ตะกะตะกะมาปองเตยานะปริตตังปองฤ ကိုယ့်ရဲ့ကုသိုလ်ကံနေအကုသိုလ်ကံနေကိုဆင်ခြင်ပြီးတော့ကုသိုလ်ကံနေတိုးပွားအောင်ကြိုးစားရမှာလားမကြိုးစားရဘူးလားကြိုးစားရပါဘူးအဲ့တော့အကုသိုလ်ဆင်ရတဲ့ဆိုပြီးဆိုလို့ချင်းအကုသိုလ်ကံနေကိုကြည်ကြည်မားမားပြုမိပြီဆိုရင်အဲ့ဒီကံကြမ်းသည်ပုံးတော်လဲလွတ်နိုင်ပါမလားလွတ်နိုင်ပါဘူးရံပြီးတော့တရားလေးချုပ်မယ်ဆိုရင်လူမုန်းနိုင်ရဲ့ကံမုန်းနိုင်ရဲ့မုန်းကံမျိုးရှိတယ်လဲကြို
lo Lu mong bong yue lo nai di Lu mong yue lo nai di Ka mong yue ka Ong do nya Lu lang ma si ba Thu jau da be Kang go nye Yen se ya mi da ဒကာကြီးဒကာမကြီးတို့ကိုယ့်ရဲ့ကံဆိုးနေတဲ့ကံဒီမကောင်းဘူးဆိုရင်ကံကိုပြင်ရမှာလားမပြင်ရဘူးလားပြင်ရပါဗျာဒီကံကိုပြင်တော့ဦးစင်းကတလောင်းဘယ်ဒကာကြီးဒကာမကြီးတွေကိုတိုက်တွန်းနိုင်မှန်ပါဗျာနော်ဒီနေ့ဦးစင်းကညတရားပွဲဟောဖို့စီစဉ်မရှိဘူးတော့ကိုယ်ကြေးရလေးကိုလာလဲခြင်းလို့ကိုလာမှန်ပါဗျာဓမ္မကတိကဓမ္မနေနဲ့လာတာမဟုတ်ဘူးတာမဦးစင်းလေးဓမ္မနေနဲ့လာ နောက်တနေ့ပြောရလို့ရှိရင်ကိုယ်ဝေးရမြေကိုလာတယ်မျိုးလားမှန်ပါပါဘုရားသဘောပေါက်လားမှန်ပါပါဒါကြောင့်မလို့ဦးစင်းကလေတရားတွေဟောနေတဲ့အခါမှာတစုံတရားရဲ့ဟတ်ကိုချိန်သွားမယ်ဆိုရင်အာဒီကုရုံကပြောနေတာဒီကုရုံကညှို့တိတန်ဖောင်းမှာအဲ့လိုလုံးတဲ့တယ်နော်ဘယ်လဲမောဟဘုန်းကြီးလည်းပဲညှို့တိပြန်ပြီးတော့ထားခံရတာရှိတယ်ဘုန်းကြီးကလောဘဒေါသမောဟအကြောင်းတွေနဲ့ပတ်ဝန်းကျင်အကြောင်းတွေကိုစာဖတ
အဲ့ဒါလေးတွေကို
ที่ภาษีรอยิ่งจะภาษีรอชนะภาษีรอสูบีโคจิกาเดียวนะแต่ทุกคนก็สั่งดีรอเดียวแต่พอไอ้ด่ากูเดียวทุกคนสั่งดีรอเดียวเลยสูบีโคจิกันนี่ด้วยไหมสูบีอันนี้ด้วยเพื่อนอะไรเนาะเข้าใจไอ้ด่าไม่สั่งดีรอผู้ที่ยังตั้งใจจะมาดีโอ้ยังโดนอยู่ครีนี่เนี่ยมีอะไรก่อนเนาะครีนจะว่าก็มาพูดได้ก็ได้ว่า เราเกี่ยงดีสิเราเนี่ยเกี่ยงก็มาโมกเกี่ยงเกี่ยงโมกได้บ้างได้ด้วยเกี่ยงขยันก็ว่าสิเราดูสิเกี่ยงจริงจริงดูกันบ้านเราเนี่ยพวกเราสูบีรอไอ้ที่มาสาดเงาะมาเสียเสียมาดีเนี่ยชีสเป็นยังจริงดีมาเป็นนั่นเต็มเนาะยังจริงมาเป็นนั่นเต็มเนาะอุ้ยยังเกี่ยงจริงจริงดูกันเต็มยังไม่มากกว่าตัวก็โอ้ยเหี้ยเจ๊ดกันเลยใจเราเด็ดผู้เราดับหมดเนาะคงยิ่งผู้เราเองเนี่ย อยู่ยาลุจีไม่ใช่กูไม่รู้ดันเด็กยาวไม่ใช่กูกูอ่ะยาลุจีไม่ใช่ดันโหกเนาะตัวการเอริมาตุสิยะตั้งใจจริงอุ้งเสียงอะไรตุสิเสนาบอกเนี่ยยูโดสิเสนาอีกอะไรยาบาลูอีกอะไรยาบาลูอุกอมบาลูอีกอมบาลูเนี่ยยูนจ้าอีกอะไรก็มาดีนะดูเนี่ยก็จุดเด่นสุดท้ายคือเราบ้ามันไม่ใช่กูเลยเราตัวเสียตัวเราเด็กก็จะเอริเด็กก็ดูเงี้ยแต่ยังก็ยังยูท่า ยันยูนั่นเลยสุดาเงี้ยไอ้ที่เตี้ยวกันเลยมันเลยมาลุสูฟีก็ไอ้ที่คุณเนี่ยตั้งใจจริงอ่ะรู้เนี่ยตัวใหญ่ยันเลยตอนไอ้ที่กองอ่ะคุณเนี่ยตั้งใจจริงเลยยันยูเพื่อสิ่งเดียวแต่นี่จ้ารอตั้งใจจริงจริงดูจริงอ่ะไอ้ที่ร้านในชาวบ้านยัวเอาเองอ่ะไอ้ที่ยัวเอาเองซาเซนจังเนี่ยนี่บ่ทางองค์นี้ดิฉันไอ้ที่ทางองค์นี้บ่มาคุณอ่ะยันยูเพื่อเลยองค์นี้ดิฉันเนี่ย ตัวเลี้ยวเราทานเนี่ยยันยูเพื่อเราการเดียวเนี่ยจะนั่งอ่ะปองเดนลุงไม่ก็จะนอนพ่อก็ป้าก็ไอ้ตัวเพื่อเลยไอ้ด่านเนี่ยเรื่องยังไงเนี่ยด่านเราคุ้มจีบีรอมาจีนเราไม่ขนาดนั้นเนี่ยจีนเนี่ยเช่นเดียวกันเราทำมาโมเดียร์เนี่ยเช่นเดียวอันนี้น่ากลัวเลยยังไงเราเรื่องยังไงจริงๆนับบ้างพัดตัวนับยิ่งยิ่งโคตรแล้วเราจะเรียกอะไรที่ไอ้ด่านเนี่ยทุกคนนับบ้างเราเรียกมากาบุ ปีกาบอลนี่ก็เลยไปเจ้าดีนัดดีกว่าวันเช้าเลยเราเรื่องตั้งใจจริงอ่ะนัดดันเชียร์ดันโมโลดูกางเกงเราไม่จีบูนัดดันเชียร์ดันโมโลอะไรโยงกันลูกชายเนี่ยตุเล็บยันพูดละอู้เซนเนี่ยโอ้ยมาเนาะโอ้ยเนี่ยดูเลยนะทำงานตรงนั้นโอ้ยโอ้ยอ่ะทำงานเนี่ยดูว่าตรงอย่างดูว่าโอ้ยกูเอาละเอาสันเชียร์เนี่ยทำมาดีกว่าเนาะพยายามมาดันเดียวเดียวเชียร์สวยวันวันสวยโกรธดีละกูรอดโอ้ยเอาปองมีรอ อะไรพวกนี้กูจะเอาไปเล่นดิโชว์กูโผล่ละอะไรดีน่ามาเลยแต่งงานดิโชว์อะไรถ้าไม่รู้ตัวก็เล่นเท่มาเลยบาร์เล่นดีกูต้องส่งรู้ช่วงเด็กกูกูที่ตั้งใจจะแก้ไม่ได้หรอกแต่ปองอยู่ในคุกละเนาะไม่ต้องอยู่ตู้ช่วงเด็กกูปองอยู่ในคุกอะไรเนี่ยเราพวกปองนี่อาเอ็นหมดเชื่อไปหรอหรือถ้าดีกว่าจะได้ก็สู้แล้วสรุปแล้วเนาะพวกนี้เป็นดีดีลูกเป็นดีดีเนาะ ตาดนาพิวมาคนนี้ก็ตะการิกามาดีกว่ามาโมเดียนี่ดีชามดีหรอตาดนาพิวไม่สวยใช่ไหมโมเดียน้องมาตาดนาสวยใช่ปะไอ้เรื่องน้องไอ้ตะการิกามาดีผมพันละที่สองครับเข้ากันผมมาเลยไปจังหวะนี้ตรงนี้ไอ้ดิกระดิ่งโตยาวกันยันยูเพื่ออะไรเนาะไอ้เราเชียนยูดีได้เจ้าเสียก่อนเนี่ยคนนี้เลยรบกันละมันรบกูเนี่ยไอ้เรื่องมะกอมอังกุดูกูพิวทันเนี่ยโอ้กูดีฮะ ดูเรื่องรบกันละรบกันไอ้รบกันชื่อเรื่องอะไรกูจะรู้ไม่ดีกูเนาะสรุปแล้วก็รู้ยันยูรีท้าบีสวยองค์นี้เลยกันจะมากันเลยรู้ไหนบ้างละรู้บ้างตัวก็ยังสร้างเลยสร้างยังมุ่ยเลยมีสุดหรอตัวก็เป็นแก่เนี่ยอย่างเนี่ยอย่างละแล้วที่หุ่นแล้วที่เนี่ยแก่เนี่ยจะอะไรกูจะการดีเนาะอะไรจะมาตัวจีนตัวจ่าเลยแต่จะมาลูกคุณเนี่ย แต่การกระทำเราดูเราวางตัวนี่เนี่ยรู้ไหมเนี่ยโป้รู้ลึกเลยเว้ยการโป้เนี่ยโป้รู้ลึกบางละตอนนี้จะมาลูกคุยกันกูเป็นเสียงเบลล์เดียวนะเนาะแต่เราดูสิโน่ถ้าเว้ยโยนไหนนะเราดีมาเลยเว้ยคุณนายเดียร์เขาพิจารณาเนี่ยตั้งแต่วิสัยที่เราเดียวนะเราดีมาเลยเว้ยเสรีเบียร์อุจินุลีกันสมบูรณ์ดีสิมาเว้ยเนาะนี่งานอะไรงานเดียร์เขาละงานโป้ กูว่าเงี้ยเดี๋ยวรู้มาทีมันจะเว็บออกมาที่เนี่ยที่ไหนเนาะที่เนี่ยที่ไหนส่วนที่เนี่ยที่ไหนแต่การก็มาดีแต่ร้านเดียร์ตีกอง
Ada boleh angkat dia yang borang, ngah boleh. Nama udah ngah sejir lagi dah boleh. Kerana itu kalau jadi boleh, kau main dalam jodoh yang siapa, no? Ada angkat dah balik juga, senang jadi dia kajar. Tiada benda di pelarian mah boleh, no? Awak kalau jadi jadi lagi, kalau dia, kalau dia awak ni, atau apa dia, langsir jadi dia awak ni harus boleh, no? Ada lagi boleh juga, udah juga di, yang ada kajar. Jiruan itu sendiri lor, sulai bahasa jiruan itu sendiri. Siaroh tuan biro kat dekat dia biro bono, udah dia biro tuan kat dekat dia. Siaroh kat ini nama kerma dia cile boyar. Tanah tuan biro di tempat kat dia dia labu biharu jual dia. Nasi makan dia jual sesiapa pun dia jual. Jual kan tuan dia bilang dia, orang ni siaroh dia nyak dia buat si dia buat kau ngah tu. Sekawan dia buat siaroh dia biro dia. Kau ni dia, no? Kalau turun ada curi zatai cara bawa musim, tak kuat carian ni kau ni tak bisa. No, amat yang berjoye uli, kau ngan dia yang korang dah suka. Aku rom ngan dia dia yang korang, mana? No, kau juga dia kudukan dia. Cici mama jutai, kau nak buat ye dia buat lagi lo. Ini kudukan dia, sah sah me, no? Kalau di sini tak, ngan dia buat korai dah suka. Di mana? Di mana buat dia? Sangkut ni lah, sangkut ni lah. Eh, dengar kemana di sini dari jauh cakap dia, tu lagi cakap apa dia? Siapa orang yang dekat sekarang dia ni? Hah, semua yang kan biar ni, bukan? Hello, apa lah ni? Jom jom si lau, bukan? Ada, hmm? Eh, ada, ni ni yang yang awal ini, no? Asyik dia kan di sana dia, apa dia tu? Mesti bu, jom yang kan ubi, bukan? Tak sih dia jual yang lain, no? Kalau tu jengah jual udah, jaga itu kemana jiwa? Jiwa aku usen nenek, aku jiwa aku muiya biru, lebih dah biru lagi. Biru sekarang ni pun siapa ni lagi macam jam ni ni, jadi dua jam. Usen dua, dua buat dua. Misri yang saya masih, apa yang masih ulang? Tu jiwa dua dah dia bongkar jiwa soalnya tu bawa muri dah je. Kau jiwa dua dah dia aku keling bawa dia yang kau ni, tu bina ni, time biru dia yang dah ni. Muri dah je ni, misri dah je. Mungkin bu muri dah je, je ni. Oh, ngaji nado. Kalau buat dah video, buat dekat kamar juga. Naja, di nyengwe ni di atas ni ni. Ni aja ya lo, muri dah je. Eh, muri dah kudo di lepre. Alu emar dah muda dah, no? Kalau dekat di kamar ni, kudo maju naik kalau mak tu yang kudo juga. Cui ye, wanjau jaga. Kalau apa le? Wanjau jaga, no? Di sini wanjau siapa? Kau lama kau enggak? Eh, dekat kamar ni, kudo dah ni, kudo kau muda kan? Dekat di kamar sini, oh iba, karena kudo. Kalau dalam rumah. Pony hobby solo, pony adua adira kudu apa kudu, dana kudu, hola, cuma nyaji be, kucing ali, di zaman buzari go, no, using lo mandu lara kau no, cuma sekarang ada kau siar oleh kau le, atau apa yang jangti hobi ya, cuma buzam mesti jalur le, ada siar oleh kau, jauh jauh macam tu saja, no. Aku lu bawa kau ni, lu semua macam ni, no? Ada mana kan? Tiada benda yang boleh dengan kuasa dunia ni kan? Kau ni dalam jiwa surat, tu kan? Kucing tu, anak tu aku bawa. Karena tu, kerja ikan itu tu, cengeng, cengeng, no? Wei a cengeng ada ni, niara, juya muiya ada ni, esai ada ni, niara pun ada, kerja ini dia tapi dia ceng. Ada aku ke? Ini dia ni, tunggal lah, ngan tunggal mesti tu biru nak. อ่าที่เราไม่รู้เนี่ยที่เราทำเนี่ยค่ะเนาะไม่รู้เนี่ยเราเราจะหาหน้าหอมมาย่างย่างสูงเนี่ยเราดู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 
ลูกแม่พ่อเนี่ยแต่ยาพ่อเนี่ยจะกู้ดอกกองเนี่ยกู้ดูเจนอ่ะดูดูยาเนาะดีแล้วพงศ์นี่ก็อารมณ์ไม่ชีปะจังอ่ะเป็นหน้ายากนะไม่ดีแต่ยาพ่อเนี่ยก็จะนวกรรมนี้ได้ยากละไม่ยากอ่ะครับเออตระเตยาชื่อไอ้พงศ์นี่เนี่ยเล็ดแท้โหยောက်แล้วไอ้นี่พงศ์นี่ก็เปลี่ยนหลุดละไม่หลุดละเออถูกมั้ยだจากกูปิ๊ดหลุดได้กุตุกองมุฤาก็กูนอกกู
ye de kwe lai pi do sao sao ma la ma sao sao u la sao sao me da le ko na long twin pi do a long do yan du ywa da ji ywa du ji ywa da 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 ka ma ba do ro ka do yan ni ka sa pi do ma ka mo a ku do se ai so de ko phe sha nai na mya phe sha pi do Kutu kao mu tu siya dekho kao sa miu jen cha bhiro te ya le ten cha ya ao ayo yu na cha. Taburita nuka yandu tita yandu payaraka Taudawa nante vidam dhammam pati pesandu yonito. Taburita tadana uyen lun sivembo chi shen wan miau luran tau ben sangha nyinga. Tende si jau duro gong bau du di Tuka yandu yandika sa neva yandhi bawa dain au Loki mingala loko dara mingala nabya duwa junya leya chanda java si gongandi Kayaraka piyam kinkwa naman si jama si jangkongbe Dita yang duk jang si dan bau sao dan nyau yui wam yang chanda naik jawa si gong tadi. Dedi daum, paya dabi dia mui bie jadi hoja anto. Pongle malupa kanjama sure dia dogo. Tauda wala jiwa du jiwa da daga daga mampau dia nabai da pong rumah. Tiyana Parita Pauluma Kuzi Kunga Naja Jankong Jiwe Yonito Tampa Zeta Dinya Amin Sita Jain Padi Besandu Kadana Jom Kai Luchi Kai Ma Masai Po Wen Naipa Mien Aung Asen Jom Kong Antok Nain Yabase Kong Tati